ားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကြောင်မြောင်းတရိပ်ပထင်လာချမ်းစလုံးကွန်ရက်ဆိုတဲ့အတိုင်းရောက်နေဖြစ်ပါတယ်လိပ်စာအတိအကျလည်းကျွန်တော် caption မှာထည့်ပေးထားပါတယ်ဒီဆိုင်မှာကတော့သူကဘန်ကောက်စတိုင်စလုံးတုံရက်နဲ့ရရလို့ပြောတယ်ပေါ့အဲ့တော့နောက်ဘာတွေရအောင်မလဲဘာတွေဆောင်းလဲဆိုတာလေးကိုကျွန်တော်လိုက်ကြည့်ပြပါဦး sign decoration ကကြတော့သူကပကြီးကားလေးရဲ့နောက်ဒီလိမ်မွန်အောင်တဲ့အဖြူလေးကိုတုံးတာအများကြီးပေါ့နော်အဲ့တော့အပေါ်ချက်တိုက်ကြည့်ပါအောင်ကျွန်တော်လည်းအပေါ်တက်ကတော့ဒီလေကားလေးကတက်ရတာပါလည်းလိုက်ခဲ့လိုက်တယ်ဒါပေမဲ့ရိုက်ထားလိုက်အဲ့တော့ဆိုင်ရဲ့အပေါ်တက်ပေါ့နော်အပေါ်တက်မှာဆိုလို့ရှိရင်လည်းနှစ်ယောက်အေးဆေးလူချင်းရင်းနဲ့ဒိတ်လို့ကောင်းမဲ့နေရာမျိုးလေးရှိတယ်။နောက်ဒီဘက်မှာဝိုင်းနေအများကြီးရှိပါတယ်။ဒီမှာဆိုလို့ရှိရင်သွားဒီအပြင်မြင်ရတဲ့ဟာတွေပေါ့နော်ဒီထိုင်စားလို့ရတယ်ဒါအရောကျွန်တော်ပစ္စည်းတွေနည်းနည်းလေးရှုပ်နေလို့ပါအဲ့တော့ဒီဆိုင်လေးကလိမ်မွန်နဲ့အဖြူလေးဆက်ထားဖြစ်လို့တက်ပုံရိုက်မယ်ဆိုလို့ရှိရင်လည်းရိုက်လို့လှရတဲ့မှာပါပါတယ်အဲဒီဆိုင်မှာပေါ့နော်ဒီမီနူးနဲ့ပတ်သက်ပြီးတော့ရှင်းပြဖို့တည်းကျွန်တော်ဒီဆိုင်ကဘေးလူကိုခေါ်တာပါတယ်အဲ့တော့ကျွန်တော်အဲ့ဒီမီနူးကိုကြည့်ကြမယ်ဒီမှာကျတော့ signature ဖြစ်တာပါလေးဟုတ်ကျွန်တော်ဆိုင်မှာဆိုလို့ရှင်ဒီကောင်လေးတက်ဒီဟိုပါချမ်းသာလုံးလုံးရဝေးကြီးရတော့ကျွန်တော်ဆိုင်မှာ signature လေးပေါ့ကွာအားလေးရှင်းနေပြီလို့ရှင်ဒီချမ်းသာဝါစကောဘန်းရှင်းနေကိုချက်စကောဘန်းရှင်းနေဘုန်းတော်မှာလည်းဟိုပါဝန်နိုင်ယူတုံရမ်းပြီးတော့ဆိုပြီးတော့ပါလေးလည်းရှိတယ်ပြီးတော့ဒီဆိုင်မှာတခုကကြတော့တို့ချက်တာပြုတ်တာတွေကိုကိုယ်တိုင်သွားကြည့်လို့ရရပါတော့ရှေ့မှာပဲချက်တာဆိုတော့အဲ့တော့ကျွန်တော်တို့လိုက်ခဲ့ပါအောင်အဲဒီညလေးမှာတော့တို့ချက်ချပြုတ်ကြတာဒီမှာပဲလောက်ကြရပါတော့အဲ့တော့ဒီမှာတို့ချက်တာတွေကိုကိုယ်အသေးသေးကြည့်နေပြီပြန်တန်ရှင်းမှုကြည့်နေပြီပြန်ဒီမှာလာကြည့်လို့ရတယ်ဒီပေါ်တက်မှာလေဒီခုံကလေနည်းနည်းလေးထုံနေသလားသူလောက်တဲ့ပုံစံနဲ့တမျိုးဖြစ်နေဒီလိုမျိုးဖြစ်နေအဲအခုဆိုရင်ကျွန်တော်မှားရတဲ့ဟာတွေရောက်ပြီပေါ့နော်ကျွန်တော်တယောက်တည်းစားမှာဟုတ်ပါဘူးကျွန်တော်တကယ်ကြီးနဲ့ပါပါတယ်ဒါပေမဲ့မှားရတာလေးပြမယ်ပေါ့နော်ဒါကတော့ line A ပါ line A ဒီဆိုင်း signature ပေါ့နော်သူက coffee ရဲ့နောက်တမယာတိတယ်သူတို့ bank မှာလည်း signature ဖြစ်တယ်လို့ပြောပါတယ်ဒါ line A ပါနောက်ပြီးတော့တရားကြတော့ဒါစလုံးတုံရန်ပွဲကြီးပွဲကြီးဆိုရင် site ကကျွန်တော်တက်ဆိုတာဒါ၃ယောက်လောက်စားလို့ရတယ်ဒီကောင်ဆိုလို့ရှိရင်ဒါတော်တော်များတယ်ပြောလို့ရတယ်ဒါတော့ပွဲသေးပွဲသေးကတော့ဒီဆိုင်ဒီမှာထူးကြလို့ဇလုံးလေးနဲ့လာရပါတော့ဒါကကြတော့ဝန်နံယူပါဝန်နံယူလည်းအများကြီးပါတယ်300လောက်စားလို့ရပါတယ်ပိုရှင်များတယ်ဒီကောင်ဆိုတောင်းတောင်းတော့ပဲပေးရပါတယ်ဒီဘက်ကကြတော့ဝက်စကောပါဝက်စကောကဒီလိုလေးပါဒါကောက်ငင်းရဲ့နောက်ဒီမှာဝက်ကင်လေးပါတယ်တော့အဆင်ပြေပါတော့အဲ့တော့ကျွန်တော်စားလိုက်ပါဦးမယ်အခုဆိုရင်ကျွန်တော်တို့ဒါစားပြီးပါတယ်စားပြီးပါဆိုတော့ taste တွေကိုကျွန်တော်ပြပြမယ်အဲတုံရံရဲ့ရတာဆိုတော့ဟိုကျွန်တော်ဆက်နေရမျိုးရတာမျိုးဟုတ်သူရဲ့တုံရံ taste မှန်အောင်ရတယ်ပေါ့အဲနောက်ပြီးတော့ဒီတုံရံပွဲကြီးဆိုလို့ရှိရင် portion ကတော်တော်များတယ်များတယ်ဆိုတော့ကျွန်တော်တို့၃ယောက်စားတာမှမကုန်ဘူးအဲတော့၄၅ယောက်လောက်စားမယ်ဆိုရင်တော့အဆင်ပြေတယ်ပွဲသေးကတော့အစားနဲ့လို့ဆိုရင်၂ယောက်လောက်ခေးစီစားလို့ရပါတော့နော်အဲတော့နောက်ထပ်ဝက်နံရောကြတော့နည်းနည်းလေးလိုတာလေးတခုရှိတယ်တော့ကျတော့ဒီမန်ယူရဲ့အသားတွေကိုဒီသူရဲ့အရာတာကိုစိတ်ဝင်ဝင်လေးပေါ့နော်။နန်ယူကြရုပ်ပြုတ်ထားတဲ့အရာတာမျိုးတွေကြရတယ်။အားလေးတခုလို့ကျွန်တော်ဆိုင်ကိုလည်း suggestion ပြန်ပေးခဲ့ပေါ့။ကျန်တာတွေအကုန်လုံးအဆင်ပြေတယ်။ AA solution တောက်လို့ကောင်းတယ်။နောက်ဒီဆိုင်မှာ wifi ရတယ်ပြောတယ်။ဒီဆိုင်မှာညနေပိုင်းဆိုလို့ရှိရင်လူကြတယ်။အဲ့တော့လူနေနေလေးချုပ်တက်တယ်ပေါ့နော်။ကိုယ်က AC လာစားနေတယ်ဆိုတော့နေ့လယ်ပိုင်းလေးလာစား။အဲကျန်တာတော့အကုန်လုံး AC နဲ့စားလို့ရလို့တော်တော်အဆင်ပြေပါတယ်။ကျွန်တော်လိပ်စာကိုလည်း caption မှာထည့်ပေးထားပါမယ်။ဆုံးနည်းကြည့်ပေးအတွက်အားလုံးကျေးဇူးများကြီးတင်ပါတယ်။တတကျွန်တော်ကျွန်တော်တို့မီနူးတွေကြည့်ကြမယ်ခေါင်းဟုတ်လားခေါင်းဆောင်ရည်ပြပြောသူတို့ညံ့တာကြည့်ကြည့်ပါလားဟုတ်တယ်ဒါဆောင်းမဲခံရတယ်ဟုတ်ဆောင်းဆောင်း